တားပိုက်ကောင်အမေကြီးရဲ့အိတ်ထဲမှာပုံနေတာကတော့တားပိုက်ကောင်တားပေါက်လေးဂျိုကြီးပဲဖြစ်ပါတယ်သူဟာအပြင်ထွက်ဖို့အရွယ်ရောက်နေပြီဖြစ်ပေမဲ့အိတ်ထဲမှာပဲအလုံးကြုံဆုံးလို့ခံစားရတာကြောင့်အပြင်ကိုတိတ်မထွက်ချင်ကြပါဘူးတားပိုက်ကောင်တားပေါက်လေးတွေဟာမွေးဖွားပြီးပထမဆုံး၄လအတွင်းမှာအမေဖြစ်သူရဲ့အိတ်ထဲမှာပဲအချိန်ကုန်ဆုံးကြပါတယ်အသက်9လကနေ6လအတွင်းရောက်တဲ့အခါမှာတော့အိတ်အပြင်ဘက်ကိုခေါင်းလေးပြုတ်ထွက်ပြီးကဘာကြီးကိုစတင်စူးစမ်းလေ့လာကြတာပါအိတ်ထဲကနေစတင်ထွက်ခွာကားစားအချိန်မှာတော့လမ်းကောင်းကောင်းမရှောင်နိုင်သေးပဲအမေအိတ်ထဲကိုပဲပြန်ဝင်ဖို့ကြိုးစားတတ်ကြပါတယ်အသက်9လကနေ10လအရွယ်ရောက်တဲ့အခါမှာတော့ခန္ဓာကိုယ်ကအိတ်ထဲဝင်ဖို့အလွန်ကြီးမားလာပြီဖြစ်လို့အပြင်လောကမှာကုချီလောက်ပေါ်ကိုရပ်ပြီးရှင်သန်ဖို့စတင်တည်ယူကြပါတယ်ထူးခြားတာတစ်ခုကတော့အကြောင်းအမျိုးမျိုးကြောင့်အမိမဲ့သွားတဲ့သားပိုက်ကောင်လေးတွေဟာသူတို့ကိုပြုစုဆောင်ရှောက်တဲ့လူသားတွေကိုသူတို့ရဲ့အမေလို့ထင်မှတ်ပြီးတကောက်ကောက်လိုက်နေတတ်ကြတာပါသူတို့ဟာရင်းနှီးတဲ့ပတ်ဝန်းကျင်မှာအင်မတန်စော့ကစားတတ်ကြပေမဲ့မရင်းနှီးတဲ့နေရာတစ်ကိုရောက်သွားရင်တော့ကြောက်ရွံ့တတ်တဲ့သူတို့ရဲ့သဘာဝအတိုင်း EECC နဲ့နာခံမှုရှိစွာနေတတ်ကြပါတယ်အားလုံးပဲဘီးရန်ကင်းကြပါစေဗျ like and follow လို့ဖို့လည်းမမိနဲ့ဦးနော်